เออตรุก็เลยเปล่าอย่างรู้สิเนี่ยวันนี้เปล่าตรุก็เลยใส่นักกว่าตะหยอกโหซิงเกิลเลยหนีเสียจินเลยพี่รู้สิเลยไอ้นี่แหโหแกโหพอลิชิมาก้าวหน้าปูพี่รอตะไตวนๆเลยคลีดีเนี่ยสมบล็อกเปล่าบ่ก้าวเลยไอ้หลูเลยเปล่าทีเด้อตรุก็เลยบ่มันเลยไม่ติกูเลยบ่รู้ว่าไม่ติกูไปปี้อยู่อ่ะเหรอมะล่ะเอ็นดีโหลไปหนีอ่ะเหรอมะล่ะบ่ไปเปียวๆบ่โหโหตะคู่กูโซ่งဖြတ်มั้ยဆိုတော့กูစိတ်ပါပဲအဲ့ဒီပုံမှာပဲတငယ်ချင်းတွေကလိုက်ပြီးတော့ကောင်းဤဆိုးဤဆိုတာတို့အကြံပေးမှာဟောဟိုဘာဖြစ်ပါစီတို့တို့မတိုက်တော့ဥမာအာယောက်ျားယူလိုက်ပါလားလို့မယူပါနဲ့ဟာဆိုတော့ဟာမျိုးအဲ့လိုမျိုး push လောက်တာတော့မရှိဘူးရှင့်ကျမတို့ဆုံးဖြတ်တဲ့အပေါ်မှာပဲတို့ကလိုက်ပြီးတော့ပဲကောင်းဤဆိုးဤခုနပြောလို့ဟိုဝေဖန်ပေးမှာပေါ့နော်ပြီးတော့ကြည့်ရှုပေးမှာပေါ့ဟုတ်အာဟိုအနေနဲ့ခုနပြောသလိုပါဟိုပရိသတ်စိတ်ဝင်စားရမယ့်အခြေအနေတစ်ခုဆိုရင်တော့ပြောမှာပါအာဘာမှထူးခြားချက်မရှိဘူးစိတ်ဝင်စားစရာမကောင်းသေးဘူးဆိုတော့ဒါတော့မပြောသေးဘူးပေါ့နော်အဲ့လိုမျိုးဟာမျိုးတော့ကြုံလာလို့ရှင်တော့စိတ်ချဖုံးကွယ်ထားစရာမရှိပါဘူးမလေးဘယ်လာကြုံအောင်ပါတော့ကြုံမဲ့သူတွေကိုမေးအဲ့ဒါတော့မပြောအနာကရဲ့ဒီဟိုယူရမယ်ခင်မွန်းလောက်ဘယ်လိုဥမာမရှိဘူးလို့အဲ့လိုမျိုးကြီးတွေးထားပြီးတော့မပင်ပန်းဘူးလားလို့ရလည်းမရသေးပဲねအဲ့လိုမျိုးကြီးပုံစံမျိုးရှိမှာတော့ဘာလို့ညာတော့ပင်ပန်းတာပေါ့လို့နော်အဲ့ဆိုအဲ့လိုမျိုးပင်ပန်းတဲ့လောက်ကိုမလုပ်ဘူးလို့ဆိုတဲ့အတိုင်းပါပဲဟိုဘာကြောက်အိမ်တော်ပြုတ်ရချာတွေးပူပြီးတော့မပြုတ်လာမဟုတ်ဘူးနော်အာပြီးရခါကျဟိုဘယ်လိုပြောမလဲအဲ့အိမ်တော်ရေးဆိုတာကြီးကိုလည်းလန့်ပြီးတော့သူများတွေကဘလို့လန့်ပြီးတော့လည်းမဟုတ်ဘူးပြီးရခါကျတယောက်သေးတွေပဲအဆင်ပြေတယ်တယောက်သေးသမားတွေကအမလေး single is a bad bye အဲ့ဒါတွေလည်းခေါင်းထဲမှာမရှိဘူးအပုံမှန်ပဲဒီရဲ့အိမ်တော်ကြီးနဲ့ပတ်သက်လာလို့ရှင်ဆိုတော့ဘာမှလေဘယ်ဘက်ကိုလမ်းအောင်မလိုက်ဘူးရှင်အလဲမှာပဲရှိနေသေးတယ်။ဟောလေပြောတယ်လေအပြိုကြီးဆိုရှင်အမျိုးမျိုးပြောကြတာပေါ့နော်။ဘယ်လိုပဲဖြစ်ပါဟောယူမယ်လို့ဒီနှစ်ထဲမှာရှိတဲ့လူတွေလည်းရှိတယ်ပေါ့နော်။အဲ့လိုဆိုကယူနဲ့ယူပေါ့ဟိုဟိုဘဝကဟုတ်အမြဲတမ်းတော့အဆင်ပြေမှာလည်းမဟုတ်ဘူးပေါ့နော်အဘယ်တော့မှလည်းဟိုချောပြီးတော့နေမှာလည်းမဟုတ်ဘူးပေါ့ပယ်ရမဆိုလူတိုင်းမှာပဲနော်အဲ့လိုဆိုတာဒါတွေရတဲ့အကုန်သိကြမှာပါအကိုဖြစ်ပေါ်လာတဲ့အခြေအနေတစ်ခုမှာပဲအကောင်းဆုံးနေထိုင်ကြရမှာပေါ့နော်အဲ့တော့ယူမယ်ဆိုတဲ့သူတွေလည်းအလုံးပျော်ရွှင်ပါစေကံကောင်းပါစေအောင်မြင်ကြပါစေတိုးတက်ကြပါစေဆုတောင်းပါတယ်